ဆိုလာကိုရနေ့ကလွန်ကောမြို့ပေါ်မှာစစ်ကောင်စီတရဲလက်နက်ကြီးပစ်ခတ်မှုကြောင့်အသက်ဆက်ရှင်တဲ့အရွယ်အသက်သားလူငယ်တူဦးသေဆုံးသွားပါတယ်စစ်ကောင်စီရဲ့ပစ်ခတ်မှုဟာလွန်ကောမြို့နောင်ဝံဘော်ရွက်ကောမှာရှိတဲ့လူနေအိမ်တလုံးပေါ်ကြောက်ခဲ့တာဖြစ်ပြီးကိုဝင်းထွန်းထွန်းသေဆုံးခဲ့တယ်လို့အခြားမိသားစုဝင်တွေလည်းထံရရရှိခဲ့ပါတယ် ကျွန်တော်ကကွေးနေညာကလွန်ကောမြို့ပေါ်မှာရှိတဲ့ငါးစလေးတက်ကိုလက်နက်ကင်အဖွဲ့တစ်ခုကလာရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးညရှိနာရီကနေစက်တနာရီအထိအပြန်လည်ပြစ်ခတ်တန်းကြီးကြားနေရတယ်လို့ဒေသခံတွေကပြောပါတယ်။ ဘယ်ဖွဲ့ကဝင်ရောက်တိုက်ခိုက်တယ်ဆိုတာကိုတော့မြန်မာနောက်အနေနဲ့အတည်ပြုလို့မရသေးပါဘူး။ ကြားပြည်နယ်အနှံ့ပြားမှာစစ်ကောင်စီတပ်တွေနဲ့KNDF တပ်တွေတိုက်ပွဲနေတိုင်းဒီပါဖြစ်ပွားနေပြီးစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်အရက်သားတွေနေစဉ်လိုလိုသေဆုံးနေပါတယ်။နေမော်လက်နက်ကြီးကြားရောက်လို့သေဆုံးခဲ့ရတဲ့အရက်သား ကိုဝင်းထွန်းထွန်းဟာအာကိုရတဲ့ငယ်ဆုံးသားဖြစ်တာကြောင့်ရုံးချုံမရဖြစ်မိကြောင်းမိခင်ဖြစ်သူတော်ပြုံးကဆိုပါတယ်။ကျမတို့ဘာမှမပြောတတ်တော့ပါဘူးရှ